မင်္ဂလာပါရှင်။2024ခုနှစ်စက်တင်ဘာလ16ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မို့မို့ပါရှင်။ရွှေဆယ်ဘိတ်တာကျော်နဲ့တပ်သိန်း1000ကျော်ဓမြတိုက်သူတွေကပြူစောကြီးတွေဖြစ်ပြီးသူတို့ကိုဖမ်းမိရဲပေါက်ကောင်းဆောင်ကိုစစ်တပ်ရဲတွေကအကူအညီတောင်းခဲ့ရတယ်လို့ဆိုပါတယ်။စိုင်းတောင်တိုက်ပွဲမှာလူ60ဦးထပ်မနည်းတေဆုံးကလင်းရင်နဲ့ဘုံကျဲပြီးနောက်စစ်ရှုံးကောင်စီကဘိန်းစားတွေကိုငွေပေးပြီးမိလိုက်ရှို့ခိုင်းနေပါတယ်။ပြတ်တကြီးရွာကိုစစ်တပ်ဘုံကျဲလို့ဇေရီနဲ့အဆောက်အုံတွေပျက်စီးကုန်ပါတယ်။မုံတိုင်းငယ်ကြောင့်တိုင်းနယ်ပြည်နယ်လေးခုမှာမိုးကြီးနိုင်ပါတယ်ရှင်။ဒီသတင်းနဲ့အတူထူးခြားတဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့မှာရွှေဆယ်ဘိတ်တာကျော်နဲ့စက်သိန်း1000ကျော်ဓမြတိုက်သူတွေကပြူစောကြီးတွေဖြစ်ပြီးတရခံဖမ်းမိရေးအတွက်ပြူစောကြီးကောင်းဆောင်ပေါက်ကိုရော်ကိုမန္တလေးတိုင်းရဲတပ်ဖွဲ့ကအကူအညီတောင်းခဲ့ရတယ်လို့ဆိုပါတယ်။စတိမာလာ10ရက်နေ့နနက်8နာရီခန့်ကမန္တလေးမြို့ချမ်းမြတာစီမြို့နယ်စစ်ကောင်စီတပ်အတိုင်းဝိုင်းအများစုနေထိုင်တဲ့ဗိုလ်ချုပ်ရက်ကွက်101ဘီလန်းနဲ့82လမ်းရှိချောင်းချောင်းရွှေဆိုင်ကရွှေထဲနဲ့ငွေသားတွေဓများတိုက်ခံခဲ့ရတာလည်းဖြစ်ပါတယ်။တရခံများဖမ်းပေးဖို့အတွက်စစ်ကောင်စီရဲ့မန္တလေးတိုင်းရဲတပ်ဖွဲ့မှုကစတိမာလာ14ရက်နေ့မှာဖုန်းဆက်အကူအညီတောင်းလာပြီးဖမ်းမိထားပြီလို့စစ်တပ်အမကန်ထောက်ခံသူပေါ့ကိုရောကလူမှုကွန်ရက်ကနေတဆင့်စက်တင်ဘာလ15ရက်နေ့မှာပြောပါတယ်စစ်ကောင်စီဝါရဖြန့် Telegram Channel တွေကလည်းဓမြတိုက်သူတွေကိုဖမ်းမိပြီလို့ရေးသားဖော်ပြနေကြပါတယ်တိုင်းကအရန်ရင်းနေတဲ့ရဲကဖုံးဖုံးကိုအကူညီအောင်နဲ့ဘာမှမပူနဲ့လို့တကကြီးခမားတပတ်မကြဘူးချက်ချင်းမိလိမ့်မယ်လို့ဒီဓမြတွေမန္တလေးမြို့ထဲပဲရှိအောင်မယ်လို့ပူမနေနဲ့လို့ချက်ချင်းလက်ငင်းမိမှာလို့ဦးစင်းကတော့ပြောလိုက်သေးတယ်တိုင်းရဲကိုလည်းလမ်းမေးလို့ရတယ်လို့ပေါက်ကိုရောကဆိုပါတယ်။ပေါက်ကိုရောကိုကတ်မရတာရဲတွေကလည်းပေါက်ကိုရောကိုဆရာတင်ထားရတယ်။မန္တလေးမြို့ရဲဖြစ်တဲ့ဓမြမှုတွေမှာပြူစောကြီးတွေကမကင်းဘူး။ဒါကြောင့်ပေါက်ကိုရောကပါဝင်ပေးနေရတာလို့မန္တလေးမြို့မှာနမယ်ကြီးရွှေဆိုင်လုပ်ငန်းရှင်တဦးကပြောပါတယ်။တရခံများအနက်နှစ်ဦးလူမြောက်နေစေဖြစ်တော့လဲရွှေတယ်များနဲ့တိန်းတထောင်ပြန်ရပြီးဖြစ်ကြောင်းအလွန်ဝမ်းသာကြောင်းပေါက်ကိုရောကဆိုပါတယ်။ဒါပြင်အမှုဖန်းစည်းပေးတဲ့ရဲတွေကိုလည်းယာရုတိုးပေးရန်ပေါက်ကိုရောကတိုက်တွန်းလိုက်ပါသေးတယ်။စစ်အုပ်စုနဲ့နှိစက်လို့ပြန်ရတာမဟုတ်ရင်ဒီအမှုလည်းပေါ်မှာမဟုတ်ဘူး။ဖမ်းမိမှာမဟုတ်ဘူးလို့မန္တလေးမြို့ကတအုပ်ကပြောပါရရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်ဖားကန်းမြို့နယ်ဆိုင်းတောင်တိုက်ပွဲမှာလူ60ဦးထပ်မနည်းသေဆုံးပြီးလေကြောင်းကနေဘုံကျဲတိုက်ခိုက်နေပြီးစစ်ကောင်စီကဘိန်းစားတွေကိုငွေပေးမီးလိုက်လံရှုတ်ခိုင်းနေကြအောင်ဒေသခံတွေကရွှေပြည်မြေကိုပြော့ပြပါတယ်။ Lucky Man Hotel မှာရှိတဲ့လူတွေကိုစစ်ကောင်စီကအလုံးတပစ်လိုက်တာ။ Hotel အပြင်ဘက်ကလည်းပစ်တက်ခံရသူတွေရှိရဲ။အလုံးအလောင်း63လောင်းရှိတယ်လို့ကြားတယ်လို့အမည်မဖော်လိုတဲ့ဆိုင်းတောင်ဒေသခံတဦးကပြောပါတယ်။ရရှိထားတဲ့အချက်လက်တွေအရတေဆုံးသူ63ယောက်ရှိတယ်လို့သိရပြီးတေဆုံးသူတွေဟာ Hotel မှာတဲသူတွေ၊ Hotel ဝန်ထမ်းတွေနဲ့KIA PDF တွေပါဝင်ပြီးအရက်သားတွေပုံများတယ်လို့သူကပြောပါတယ်။ရက်ကွက်ထဲမှာစစ်ရှုံးကောင်စီကဘိန်းစားတယောက်ကို5000ပေးပြီးမီးလိုက်ရှို့ခိုင်းနေတာ။အိမ်တွေဘလောက်လောင်သွားလဲတော့မသိဘူး။အဲ့နာသွားလို့မရဘူး။သွားရင်လည်းပြစ်တယ်လို့နောက်ထပ်အမျိုးသားတဦးကပြောပါတယ်။ဘိန်းစားတွေကနေအိမ်တွေကိုဖောက်ထွင်းခိုးယူဖျက်ဆီးနေကြတာဖြစ်ပြီးမီးလိုက်ရှို့သူတွေနဲ့ခိုးသူတွေကို KIA နဲ့ပူပေါင်းတပ်ဖွဲ့တွေကဖမ်းဆီးအရေးယူနေတယ်လို့သူကပြောပါတယ်။ဆိုင်တောင်ရက်ွက်လေးကိုပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့မွန်လဲပိုင်းမှာစစ်ကောင်စီကလေကြောင်းနဲ့ဘုံလေးလုံးကျဲချခဲ့လို့ဖားပြင်လမ်းတစ်ဖက်ချမ်းအလုံးမီးလောင်ပျက်စီးသွားတဲ့အပြင်မိထက်ရှုခံနေရတာကြောင့်ရက်ွက်လေးအလုံးပြောင်တလောက်ဖြစ်သွားပြီလို့သူကဆက်ပြောထားပါရဲ့ရှင်ဆက်လက်ပြီးမန္တလေးတိုင်းတောင်တာမြို့နယ်ပြတ်တက်ကြီးကျေးရွာကိုစစ်ကောင်စီကဂျက်ဖိုက်တာ3မြီးဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဇေဒီနဲ့နေအိမ်အဆောက်အုံတွေပျက်စီးခဲ့တယ်လို့တောင်တာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့စီကတီးရပါတယ်။တိုက်ပွဲဖြစ်တာမရှိဘဲစက်တင်ဘာလ15ရက်နေ့မနက်တနာရီလောက်မှာတတဦးလေတပ်ဘက်ကလာတဲ့စစ်ကောင်စီရဲ့ Jet Fighter တစ်စီးကဘုံနှလုံးကျဲချခဲ့တာလို့ဆိုပါတယ်။လေရင်ကပထမအကြိမ်ကွဲတယ်။နောက်တစ်ကြိမ်မှဘုံကျဲသွားတာ။အဲ့ဒီအနာဝင်းကျင်ကပြည်သူတွေရှောင်လိုက်နိုင်တယ်။ဘုံကြီးကျောင်းဆောင်နဲ့ဇေဒီပျက်စီးရဲ့ပြည်သူနေအိမ်အမိုးအကာတွေလန်ထွက်သွားတယ်လို့တောင်တာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ရှိသူတို့ကပြောထားပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အိန္ဒိယနိုင်ငံကုန်းတွင်းပိုင်းမှာဖြစ်တဲ့အားကောင်းတဲ့မုန်တိုင်းငယ်အရှိန်ကြောင့်ဒီနေ့မနက်ကနေ
နောက်24နာရီအတွင်းရခိုင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းနယ်မကွေးတိုင်းတို့မှာမိုးသည်းထန်တာနဲ့နေရာကွက်ပြီးမိုးကြီးတာတွေဖြစ်နိုင်တယ်လို့စစ်ရှုံးကောင်စီရဲ့မိုးလေဝသနဲ့ဇလဗေယညွန်ကြားမှုဦးစီးဌာနကစက်တင်ဘာလ16ရက်နေ့မနက်ပိုင်းမှာထုတ်ပြန်ထားပါတယ်မုံတိုင်းငယ်အရှိန်ကြောင့်မိုးကြီးတာအပြင်လေပြင်းတိုက်တာရုတ်တရက်ရေကြီးတာနဲ့မြေပြိုတာစတဲ့သဘာဝဘေးအန္တရာယ်တွေဖြစ်လာနိုင်တဲ့အတွက်ကုန်းမြင့်မှာနေထိုင်သူတွေကမြေပြိုမှုအန္တရာယ်နဲ့မြင့်ငယ်ချောင်းငယ်အနီးမှာနေထိုင်သူတွေကရေကြီးရေလျှော်မှုတွေကိုကြိုတင်သတိပြုကြဖို့မိုးစလကသတိပေးထားပါတယ်မြင့်ဝကျွန်းပေါ်နဲ့ရခိုင်ကမ်းရိုးတန်းကပင်လယ်ပြင်အတွင်းမှာတခါတည်းရန်မိုးသက်လေပြင်းတွေကျရောက်ပြီးလေတိုက်နှုန်းအမြင့်ဆုံးတနအင်းကို35မိုင်အထိရှိနိုင်၍လိုင်းအမြင့်က6ဘီခန့်အထိရောက်နိုင်တယ်လို့ဆိုပါတယ်ဒါကြောင့်ပြည်ရင်းလေချောင်းပြန်တန်းရေးအပါအဝင်မြင့်ဝကျွန်းပေါ်နဲ့ရခိုင်ကမ်းရိုးတန်းတစ်လျှောက်ကကန်နီကန်ဝေငါးဖန်းရေရင်တွေနဲ့တင်မော်ရီအနေနဲ့မုံတိုင်းငယ်ကိုသတိပြုကြဖို့မိုးစလာကဖော်ပြပါဗျ။မြင့်ရည်ကြီးမှုတွေအနေနဲ့တော့စစ်တောင်မြေဟာတောင်ငူမြို့မှာစိုးရိမ်ရေမတ်အထက်၅ဘေခန့်မတောင်မြို့မှာစိုးရိမ်ရေမတ်အထက်၃ဘေခွဲခန့်နဲ့တန်လီမြေဟာဖအံမှာစိုးရိမ်ရေမတ်အထက်၅ဘေခွဲခန့်ကျော်လွန်ရောက်ရှိနေတယ်လို့ဆိုပါတယ်နိုင်ငံတော်ရေကြီးရေရှမ်းမှုတွေကြောင့်လူပေါင်း 32,000 ကျော်အရေးပေါ်ပြောင်းရွှေ့ခဲ့ရပြီးတည်ဆုံးသူ 133 ဦးရှိလာကြောင်းစစ်ရှုံးကောင်စီကစက်တင်ဘာလ15ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။Hey!